အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ထန်းနေစုဖြစ်ပါတယ်။โอเคကျွန်တော်တို့ဒီ liveware ရဲ့ဒါကျွန်တော်တို့ tutorial 2ပေါ့နော် part 2ပေါ့နော်အရင်အရင် tutorial မှာကကျွန်တော်တို့တွေဒီအဲ SPA ပြောင်းလဲတဲ့ဟာကိုကျွန်တော်တစ်ချက်ပြပြပြီးသွားတယ်ပေါ့နော်ကျွန်တော် error ကအဲတော်တော်အချက်ကြီးကြီးမယ်ဆိုရင် refresh တစ်ချက်ဒီမှာပြန်လောက်ပြရမယ်။အဲ အဲ့ဒီမှာဆိုရင်ကျွန်တော်တို့တွေအပါဝတ်လို့ကျွန်တော်တို့တွေခုံးလို့ကျွန်တော်တို့ SPA style ပဲ feeling အတိုင်းပဲအဲကျွန်တော်ပြောင်းယူလို့ရတာပါဘောနော်အဲ့ဒါကိုကျွန်တော်တို့က Tabo links ကိုသုံးပြီးအလွတ်လုပ်ခဲ့တာပါဘောနော် Okay အဲ့ဒါကျွန်တော်အဲပုံမှန်ဆိုရင်ကျွန်တော် SPA ကိုကျွန်တော်နောက်ဆုံးမှပြနောက်မှပြမယ်လို့ကျွန်တော်ဆင်တာထားတာကျွန်တော်ကြိုပြီးအဲပြောလိုက်သူလို့ဖြတ်သွားတယ်အဲ့တော့အခုကျွန်တော်စာပြီးဖတ်လို့မလဲဆိုတော့ lightware တွေကိုစာပြီး lightware component တွေအကြောင်းစာပြီးရှင်းပြပေးပါမယ်နော်အဲ့တော့ lightware base ကိုပြောင်းသွားအောင် အဲ့တ the ေ Cloud, ာ့ make making the component ဗောနော် component ဆောက်တဲ့ခါမှာတို့ရောဒီလိုမျိုး comment လေးက make live wire ဒီနောက်ခါကြတော့ဒါ component ရဲ့နာမည်ဗောနော် component နာမည်နဲ့ဆောက်လိုက်တာနဲ့တို့ကအဲဒီကျွန်တော်တို့ရဲ့အဲ@ထဲက http တွေမှာ live wire ဆိုတဲ့ folder နာမည်နဲ့အဲဒီ php ဒီ component ကို manage လုပ်ဖို့တို့ကဒီ php file တိကျူရှင်းလာမယ်နောက်တစ်ခါနောက်ခါကျတော့ကျွန်တော်တို့ blade file တိကျူထွက်တယ်ဗောနော်အဲ့လိုမျိုးလေးထွက်ပြေးတာပေါ့အဲ့တော့အဲ့တော့ကျွန်တော်တို့တစ်ချက်စောင့်ကြည့်အောင် အခုကျွန်တော်ဒီမှာ clear လုပ်လိုက်မယ်ပြီးကျွန်တော်ပြီးပြီ artisan make what I will I will war ဆိုပြီးကျွန်တော်အဲတခုဆောက်ကြည့်အောင်ကျွန်တော်တို့ကအခု user seed yd ဆန်းပါဆိုတော့ကျွန်တော် user name ပဲဆန်းလိုက်မယ်เนาะ indus - user အခုကျွန်တော်ဆောက်လိုက်တဲ့ခါကျရင်သူက final fine ဖြစ်ပါလိမ့်မယ်အဲ final fine အကျတော့ကျွန်တော်တို့ဒီမှာ အဲ့အ uh, ထဲက http တွေက live wire ဆိုတဲ့ file ထဲမှာသွာ hmm. းပြီးတော uh, ့ index.user ဆိုတ <fundamental> ာက component ကိုကျွန်တော်တို့ management လုပ်ဖို့အတွက် manage လုပ်ဖို့အတွက်ထွက်လာတဲ့ file ပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့က blade file တစ် file ထွက်မယ် view file ပေါ့နော်အဲ့တော့ view ထဲမှာ live wire ဆိုတဲ့ folder တစ်ခုစောင်းမယ်အဲ့ဒါ index user place ဆိုပြီးရှိတာပေါ့เนาะဒါကသူက default အနေနဲ့သူကဒီလိုမျိုး structure ကဒီလိုမျိုးစောက်ໄວရာဒီလိုကြီး http view ထဲမှာ define ထွက်မှာပြီးရင် view ထဲမှာ जाकर live wire ဆိုတဲ့ folder နဲ့ထွက်တယ်ပေါ့เนาะတကယ်လို့အဲ့လိုမဟုတ်ဘူးကိုကပုံစံ structure ပြောင်းချင်တဲ့ဆိုရင်လည်းပြောင်းလို့ရပါเนาะ तू config file ကိုကျွန်တော်တို့အာထော်လိုက်ပြီးတော့ publish လုပ်လိုက်ပြီးတော့ပြောင်းလို့ပြောင်းလို့ရတယ်เนาะကျွန်တော်ဖွင့်နေတဲ့ဆိုရင်တော့ yeah ဒီကျွန်တော်တွေပဲ fanar အထဲမှာ public ဆိုပြီးတော့ lightwarer <laughs> config လို့ပို့လိုက်တဲ့ခါကြရင်ဒီ config ထဲမှာကျွန်တော်တွေ live warer config file ဒီမှာထွက်လာနိုင်มั้ยထွက်လာတဲ့ခါကျရင်သူ့ရဲ့ default လေး class names pair သူဒီ@ lightwarer ကိုတွ ाम ပြီးရင်သူ့ view ရဲ့ pattern ခြောင်းမှာဒီမှာဆိုပြီးသူ့ default အနေနဲ့လုတ်ထွက်တာပို့ကိုကတကယ်အဲ့လိုမဆိုင်ပို့တစ်မျိုးပြုလုပ်ရှင်နေဆိုရင်တော့ကျွန်တော်တွေအဲပြောင်းလဲပြီးတောင်းပြုလုပ်ရရတာပေါ့เนาะဒါသူ့ရဲ့ default zero config ပေါ့เนาะ โอเคအဲ့တော့ကျွန်တော်တို့ဒီမှာลาပြီးရောဒီ live wire อ่ะ interface user ဆိုပြီးရတော့ရလာပြီဒါပေမဲ့ဒီ index user spread di view ကိုကျွန်တော်တို့ခေါ်တော့တုံးတယ်ကျွန်တော်တို့မှာ round မရှိသေးဘူးနောက်မရှိသေးဘူးဆိုတော့ကျွန်တော်အရင် tutorial မှာစောက်ခဲ့တဲ့ဒီ hours to ခုံးလို့ကျွန်တော်ဖြတ်လိုက်တော့မယ်เนาะဖြတ်လိုက်ပြီးကျွန်တော်တို့ဒီတကယ် live wire ဒီဟို area 裡面ပဲຕົုံတော့မယ်အဲ live wire folder လက်က interface user เนี่ยပါဒါပဲຕົုံတော့မယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီမှာတစ်ချက်သွားကြည့်လိုက်မယ်အဲ့တော့ interface user ထဲမှာကျွန်တော်ဘာမှမရှိသေးဘူး အမှားမရှိသေးဘူးဆိုတော့ကျွန်တော်ဒီဒီဟောင်းကိုကျွန်တော် x3 လေးနဲ့ကျွန်တော်ခေါ်လိုက်မယ်ပြီကျွန်တော် index user ဆိုကျွန်တော်နာမည်ပြီးထားမယ်เนาะအဲနာမည်ပြီးထားတဲ့ဟာကိုကျွန်တော်အခုဆက်ပြီးရောအဝဘ် .php ထွားခေါ်ကြည့်အောင်ကျွန်တော်ဒီ route တွေအရလုံးမလုပ်တော့ဘူးကျွန်တော်ဒီ route တွေကိုဖြတ်လိုက်တော့မှာဖြတ်ပြီဆိုတော့ကျွန်တော်က route route ဆိုပြီးတော့ကျွန်တော်ဘာလို့လဲဆိုတော့ live forward ရေးလိုက်မယ်เนาะ live folder ဆိုပြီးတော့ဒီလိုဒီလိုမျိုး domain နဲ့ခေါ်ခဲ့တယ်ဆိုရင်ကျွန်တော်တို့ဘာကိုခေါ်မလဲဆိုတော့ indus ind ရဲ့ indus ရဲ့ user ကိုခေါ်မယ်။အော်ဒီ indus ရဲ့ user ဆိုတော့ကျွန်တော်ကဘာကိုပြောချင်တာလဲဆိုတော့ live folder ရဲ့ဒီ file ကြီးကိုပြောချင်တာဒီ file ကြီးဒီ account လေးကို link ခေါ်မယ်လို့ကျွန်တော်ပြောလိုက်တာပါဘာလို့။နောက်အခုသွားပြီးတော့ဒီ account လေးကိုခေါ်မယ်ဘာလို့အဲ့တော့ဒါပြောချင်ညှာပေးလိုက်တာပါဘာလို့။အခုသွားပြီးတော့ကျွန်တော် refresh သွားချက်သွားလုပ်ပြီးမှ refresh ချက်လုပ်လိုက်မယ်။ Okay ။အခု refresh ချက်လုပ်တဲ့အခါကျရင် အဲဒီအမှအင်တပ် user ဆိုပြီးတန်းခေါ်နေပြီเนาะအပေါ်ကဒီ navigation ကိုကျွန်တော်ဖြတ်လိုက်တော့မှာเนาะအဲ့ကောင်ကဘယ်ထဲမှာရေးထားတယ်ဆိုတော့ကျွန်တော် @plate တန်းမှာအရင်ဟိုဟို SPA ဆန်ပြအောင်မလုပ်ထားဆိုတော့အောက်ဖြတ်လိုက်တော့အခုပြန်သွင်းကြည့်မယ်ပြန်သွင်းကြည့်ပြန်ဆိုတော့ကျွန်တော် refresh တစ်ချက်လုပ်ကြည့်လိုက်ဒီလိုဖြစ်နေရယ်เนาะ screen တော့ပြန်ဆင်းလာအောင်မယ်ဒါဆိုကျွန်တော် inter user ပေါ့เนาะဒါဆိုဒါဆိုရင်ကျွန်တော်တို့က live wire အလိုလုပ်နိုင်ပြီပေါ့เนาะ เออนี่มาดิเช็ดใจได้ที่เขาขอท่าดิอินเดตยูสเซอร์เอาลงนี่พี่อ่ะแล้วทุกคนซินซะษาฉี่ตาก็เอ่อดิอินเดตยูสเซอร์ที่กูขอไอ้ขอบโค้ดนี่แหละเอาลงนี่เลยมั้ยจ๊ะตาดิฉับไปอ่ะ BG DNG ก็ danger อืออ่า BG มา danger ဆိုရင်เอาลงเลยอ่ะอะ တခုမိစားရှိရအခုဒီမှာဆိုရင်ကျွန်တော်ပုံမှန်တိုင်းဆိုရင်လာဘဲမှာကျွန်တော်တို့တွေအဲတကယ် @block ကကဒီ master define ကိုကျွန်တော်တို့က extend လုပ်ပြီးမှာတောင်းတာဟိုဒီမှာ extend လုပ်မယ့်နည်းဘာလို့ bootstrap code တွေရောက်နေတာလဲကျွန်တော်မိစားရှိတယ်အဲ့ဒါဒီလိုရှိတယ်ကျွန်တော်တို့ဒီ 1.php မှာကျွန်တော် live wire တောင်းလိုက်ပြီဆိုရင်သူက default အနေနဲ့ extend လုပ်တဲ့ form တစ်ခုရှိတယ်အဲ့ဒါဘယ်လိုလဲဆိုတော့ဒီလို live wire ရေးလိုက်လို့ဆိုရင် default အနေနဲ့ extend လုပ်တာကြတော့ layout file တွေက app ကို extend လုပ်တယ်ပြီးပြီဆိုရင် session ကကြတော့ရေးလုပ်တဲ့ session ကကြတော့ အာကွန်တက်ဆူရဟောလုတ်ပြီးတယ်ဗောအဲ့တော့ကျွန်တော်တို့အရင်အားဆိုပုံမှန်တိုင်းကျွန်တော်တို့လာပဲရည်တယ်ဆိုရင်ပလေးထဲမှာမာစတာကိုဒီအဒော့ပလေးကိုကျွန်တော်တို့ရ Extend လုပ်တယ်ပြီးပြီးဆိုရင်အဲဒီအဒော့ပလေးမှာတတ်မှတ်ထားတဲ့ဒီရည်ကွန်တက်ထဲကိုကျွန်တော် data ထည့်တယ်ဗောအဲ့လိုမျိုးတွေကိုဟိုက default အနေနဲ့သူကဒီလိုခေါ်လိုက်တာနဲ့ဒီကောင်းလေးကိုတစ်ခါတည်းပဲထုတ်ထားပြီးပြီးတာ တကယ်လို့ကိုကနာမည်ပြောင်းချင်တယ်ဆိုမှပြောင်းကြည့်လို့ရတယ်အဲ့လိုပြောင်းကြည့်နေရဆိုတော့ဆိုရင်လည်းဒီအဲဒီမှာသွားလုရှင်အလုပ်ပေါ့နော်ဒီမှာလုရှင်အလုပ်မလုပ်ဘူးဆိုရင်လည်းဒီ route သတ်မှတ်နေရာတစ်ခါလေး route သတ်မှတ်ခလေကဒီဒီ component ကဘယ်သူ့ကို extend လုပ်မယ်ပြီးရင် base session လေးကိုထည့်မယ်ဆိုပြီးကျွန်တော်တစ်ခါလေးရှင်းပြခဲ့လို့ရတယ်အဲ့တော့ကျွန်တော်ချက်ပြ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 ီးမယ်နော်ခုကျွန်တော်တို့အဲတကယ်လို့ကျွန်တော်တို့ရေ rendering component မှာတစ်ချက်သွားကြည့်အောင် ဒီမှာရှိမလားမသိဘူးโอเคပုံမှန်နိုင်ဆိုရင်ဒါကျွန်တော်တို့ဒီမှာဒီလိုမျိုးညင်ညာလိုက်ပြီဆိုရင်တို့ဒီမှာလည်းရေးထားမှာခြင်းနည်းအဲလိုက်ွားတော့ရေးတဲ့ခါကြာရင်ကျွန်တော်တို့ကဒီမှာ Adobe Blake ကိုတစ်ခါလည်းပဲဟိုဟာ H10 လို့ပြီးထားတယ်ပြီး Content Section ရေး Content Content Section အားလည်း default နေတယ်ရေး Content ကိုသိတယ်ပေါ့เนาะအဲအတန်းသိတယ်အဲ့လိုမျိုးတကယ်လို့အဲ့လိုမဟုတ်ဘဲနဲ့ဒီဘက်ကို layout file ကိုတစ်ချက်ပြင်ခြင်းနဲ့ဆိုရင်ဒီလိုမျိုးနောက်ခအဲ့ဒီ layout ဆိုပြီးရောဒီ layout ထဲက file ကိုယူမယ်ဆိုပြီးရောယူလို့ရတယ် ပြီးပြီဆိုရင် session one ဆိုရင်လည်း session ဘယ်တဲ့ကိုထည့်မယ်ဆိုပြီးလို့ရကျွန်တော်တို့อ่ะ session ကိုရေးထုတ်တဲ့နာမည်ကကျွန်တော်တို့ပေါ်ရီလို့ရေးခဲ့တယ်ဆိုဒီမှာတစ်ချက်ပေါ်ရီလို့ပြင်ပြီးရေးလိုက်လို့ရတယ်အဲ့ဒါက rock color တွေကတစ်ခါလေးသတ်မှတ်ပြီးလို့ရတယ်เนาะအဲ့လိုမျိုးတစ်ခါလေးသတ်မှတ်ပြီးလိုက်လို့ရတယ်ပေါ့เนาะအဲ့လိုမျိုးပြီးပြီဆိုတိုက်တေးတွေပါရင်လည်းဒီမှာတစ်ခါလေးပြီးလို့ရတယ်ကြောက်ဒီမှာလီဒေါပေးရခဲ့ရတာတစ်ခါလေးတိုက်တေးကိုကျွန်တော်ဒီမှာပါဆိုပြီးတော့ပြီးလို့ရတယ်ဒါ peace တိုက်တေးပေါ့เนาะအဲ့လိုမျိုးပြီးလို့ရတယ်ပြီးကျွန်တော်တို့ကအကောင်ကိုကျွန်တော်တို့ဒီ group ဖွေလို့ရတယ် rock group ဖွေထားလို့ရတယ် ဟုတ်ပြီနော်အခု group ဖဲထားလို့ရတယ်။ Okay အဲ့ဒါတော့ကျွန်တော်တို့ကဒါကအဲ့လိုသုံးနေနေဆိုတော့ရရတယ်လို့တော့အခုကျွန်တော်တို့ကဒါ default အတိုင်းပဲကျွန်တော်တို့ဝင်နေတာဖြစ်တဲ့အတွက်ကျွန်တော်မပြင်းတော့ဒီအတိုင်းပဲကြီးလိုက်တော့မှာ။အဲ့တော့ intern user ဆိုပြီးရပြီပေါ့နော်။အဲ့တော့ intern user ဆိုတော့ဒီမှာ intern user ဟောရပြီ။ @blade ကမလို့တော့ကျွန်တော်ပြည့်လိုက်တော့မှာ။ web ကလည်းမလို့တော့ပြည့်လိုက်တော့မှာ။ Okay အဲ့ဒါဆို intern user ရပြီပေါ့နော်။အဲ့တော့ intern user ရပြီဆိုတော့ကျွန်တော်အမှားသွားပြီးတော့ design လေးအရင်သွားဆင်အောင်။ CO1 DANIA container ဆိုရင်ကျွန်တော်ဒီကိုဆောက်လိုက်မယ်ပြီးရင် cast လို့ဆောက်လိုက်မယ်ပြီးရင် C ya di can VODY body ဆိုဆောက်လိုက်မယ် okay ဒါဟိုပါဘောနော်ကျွန်တော်အလှဆင်လိုက်မယ်เนาะပြီးပြီဆိုရင်ကျွန်တော် five တို့ထားလိုက်မယ် okay အခုကျွန်တော်တွားပြီး refactor လုပ်တဲ့ခါကျမ်းကျွန်တော်တို့က UI UI လေးကဒီလိုမျိုးလေးရနေတာပါเนาะအဲ့တော့အခုဆက်ပြီးပြောမှာကျွန်တော်ကဒီ eh index user ဆိုတဲ့ဒီ component လေးကိုဒီကောင်းလေးကိုကျွန်တော်တို့ကအဲတွားပြီးတော့အဲဒီ manage လုပ်ဖို့တွားကျွန်တော်တို့က define လေး ဖြစ်ပေါ်လာတယ်ပေါ့နော်ဒီ file လေးမှာကျွန်တော်တို့ကဒီမဲ့베 view ကို run နိုင်လို့မြင်အောင်ဆိုပြီးသူတစ်ခါလေးသတ်မှတ်ပြထားလေပေါ့နော်အဲ့တော့အဲ့လိုမဟုတ်ပဲအဲ့အအောင်မှာကျွန်တော်တို့ကတစ်ခါအခုဒီမှာဆိုရင်ကျွန်တော် data binding နေ့တစ်ခါလေးပြပြပေးမိတယ် data binding ကတော့ကျွန်တော်တို့သိမြင်ထင်တယ်အဲ့ကျွန်တော်တို့ GF framework ထဲရေးတဲ့ခါကျရင်ကျွန်တော်တို့ data bind ပါပေါ့နော် PDO data data passing လုပ်တဲ့ပုံစံမျိုး၄ data bind နိုင်ရှိမြင်တယ် two way data binding ရှိမြင်တယ်ပေါ့နော်အဲ့လိုမျိုး data binding နေ့နေ့ဒီမှာရပါတယ် ဘူဂျင်းတော့ data ဘိုင်းနဲ့တစ်ချက်လုတ်ပြရမယ်ကျွန်တော်အခုအဲဒီ view ကို data တည်ထားသေးနေတဲ့ဆိုတော့ကျွန်တော်လာပဲပုံစံတိုင်းမယ်လေကျွန်တော် data တည်ထားသေးနေတဲ့ဆိုရင်အခုကျွန်တော်အဲ name ကို data ခြင်းနေဆိုရင်ဒီမှာကျွန်တော်က name ကအဲထက်လင်းသူဆိုတော့ကျွန်တော်ရေးလိုက်မယ်ပေါ့နော်အဲ့လိုမျိုးခေါ်ထားလဲဆိုရင်ဒီ intro.user မှာကျွန်တော်တို့ပြန်ခေါ်သွင်းလို့ရတယ်လေဒါကတော့ကျွန်တော်ပုံမှန်လာရတဲ့အတိုင်းပါပဲ name လို့ပြန်ခေါ်သွင်းလိုက်တဲ့ခါကျရင်ဒီမှာတစ်ချက်သွားကြည့်လိုက်ကျွန်တော်နာမည်ထက်လင်းသူဆိုပြီးထွက်လာတယ်ပေါ့နော်အဲ့ဒါပါကြောင်လဲဆိုတော့ဒီမှာ run ရင်ထွက်တဲ့ခါမှာကျွန်တော်ဒီမှာ data basin လုတ်ပြီးလိုက်တယ်လေ data တည်ထားရယ်ပေါ့နော် အဲ့တော့ကျွန်တော်ကအခုတမျိုးဒီလိုမျိုးကြီးတံပိုးတစ်ခါတည်းမထည့်ဘဲနဲ့ကျွန်တော်ဒီဘက်မှာ property တစ်ခုစောင့်ပြီးရေးလိုက်မယ်နော်ဒေါ်လာ sign name talent တူပေါ့နော်နိုင်ရေးလိုက်မယ်ပြီးပြီဆိုရင်ဒီမှာခေါ်သွင်းတဲ့ခါကျွန်တော် string တံမျိုးထည့်မသုံးတော့ဘူးကျွန်တော်ဒီ name ကိုခေါ်သွင်းလိုက်မယ်ဒီ public ဆိုတဲ့ name ကိုခေါ်သွင်းလိုက်မယ်အဲ့တော့ကျွန်တော်တို့က class တစ်ခုထဲမှာဖြစ်တဲ့အတွက် dis name ဟောတမလား okay ဒါဆ right ိ now, gardens, so ု disname လို့ခေါ်လိုက်တဲ့ခါကျညဒီ name ကိုကျွန်တော်တို့ကဒီ busin လုတ်ပြီးတော့ဒီဘက်ကိုလမ်းပေးလိုက်တာပေါ့နော်အဲ့တော့အောင်မြင်လားမအောင်မြင်လားသိချင်ရင်ကျွန်တော် refresh တစ်ချက်သွားလို့ကြိလိုက်မယ်အောင်မြင်네ကျွန်တော်တို့ busin လုတ်တာရတယ်ပေါ့နော်အဲ့တော့ဒါက data busin လုတ်တာပေါ့နော်အဲ့တော့ data busin လုတ်တဲ့ခါမှာကျွန်တော်တို့ကအဲကုလို့ဝင်တဲ့ data busin ကိုဒီလိုမျိုးလေးထည့်ပေးရတယ်ပေါ့ဒါက property ကိုပို့ချင်လိုက်တဲ့ဒီ data ကိုကျွန်တော်တို့ကဒီ property အင်းနဲ့သတ်မှတ်ပြီးတော့ကျွန်တော်တို့ busin လုတ်ပေးလိုက်တာပေါ့နော်ဒါပေမဲ့ဒီ live wire မှာကျွန်တော်တို့က global global property ရှိတယ် global property ဆိုတော့ဒီလိုမျိုး data တွေအဲဒီလိုမျိုးညင်ညာပေးစရာမလိုဘဲနဲ့တခါတည်းပဲညင်ညာပေးစရာမလိုဘဲနဲ့ဆိုပါဒီလိုမျိုးပေါ့ passenger light လောက်ပေးစရာမလိုဘဲနဲ့ဟိုတစ်ဖက်ကခေါ်တုံးလိုက်ရတဲ့ global property ရှိတယ်အဲ့ဒါကျွန်တော်တို့ရေးပြီးလို့ပါလဲဆိုတော့ကျွန်တော်တို့ message ဆိုပြီးရရှိတယ်ဒီ message ဆိုတဲ့စာလုံးလေးပေါ့နော်ကျွန်တော် hello world ကျွန်တော်ရေးထားလိုက်မယ် โอเคအဲ okay. day, hello, então, okay. ့တော့ဒီ message ဆိုတဲ့ section hello ရောကျွန်တော်ခေါက်ဘက် view ကိုကျွန်တော်ခေါ်သွားနေဆိုတော့ဒီမှာ buzzing လုပ်ပြရမှာဟုတ်တယ်မလားဒါပေမဲ့ခုကျွန်တော် buzzing မလုပ်ဘဲနဲ့ဒီဘက်မှာခေါ်သုံးပြရမယ်ရနိုင်ရမယ်เนาะโอเค message ကိုကျွန်တော်ခေါ်သုံးလိုက်မယ်အဲ့ဆိုဒီမှာတစ်ချက်ကြည်လိုက် hello ရောဆိုပြီးနောက်ကထွက်လာတယ်ပေါ့เนาะအဲ့တော့ဒါက जाकर ဒီဟာကိုကျွန်တော်တို့က global property တော့ခေါ်ရတယ်ဒီလိုမျိုး message ဆိုတဲ့ဒီလိုမျိုးအာ property နံပါတ်ဆိုရင်တော့ तू ကအဲ့လိုမျိုး buzzing လုပ်ပေးစာမလုပ်ဘူး तू authority ရယ်ခေါက်ဘက်ကိုတစ်ခါရောက်တယ်ပေါ့เนาะ view ရတယ်တန်းခေါ်သုံးပြရတယ် โอเคแล้วส่วนถ้าเกิดอ่า data bind นี่ป่ะเนาะ data bind นี่เจ้าก็ประกอบไปแล้วอ่ะเออแล้วถ้าเกิดยูยู data bind นี่แม้ရှင်းတည်တယ်ကျွန်တော်တို့တကယ်အဲ GF framework 裡面လဲရှိပါတယ် two way data bind လို့လေခေါ်တာဘောเนาะအဲ့ဒါအကြောတော့ကျွန်တော် input box လေးနဲ့ကျွန်တော်တို့ဒီအဲ data ဟို two way file လုပ်တဲ့ပုံစံမျိုးဘောเนาะအဲ့ဒါကျွန်တော်ရှင်းရေးပြますခုကျွန်တော်ဒီမှာ name လို့ကျွန်တော်ရေးခြားတယ်ဘောเนาะဒါကိုကျွန်တော်ဖြတ်လိုက်မယ် name ဆိုကျွန်တော်ထက်လင်းလို့ရေးခြားတယ်ဘောအဲ့ဒါတော့ကျွန်တော်ဒီဘက်မှာ အာကျွန်တောインイン်ဘယ်လိンンーーုခေါイイ်တုံアアးမလဲဆိုတော့ IND ကို IMPD Impost ဆိုရောက်လိုက်မယ်ပြီးရင်းတက်စယူမယ်ပြီးရင်း class form control ပေါ့နော်ဒါ form control မှာကျွန်တော်တို့ဒီအဲ wire mod model ဆိုပြီးတော့ကျွန်တော်ညံ့လိုက်မယ်ပြီးပြီဆိုရင်ဒီမှာကျွန်တော် name ပေါ့ဒီ name ကြီးရပါကိုပြောရလဲဆိုတော့ဒီဘက်ကဒီ name လို့ပြောပါလိမ့် အဲ့တော့ဒီမှာ model ထဲမှာရေးတယ်ဆိုရင်တော့ကျွန်တော်တို့အခုနောက်တစ်မျိုးကာရီဘရက်အဖွင့်ပိတ်နေနေကျွန်တော်တို့ရေးစာမလို့တော့တန်းပြီး name တော့ရေးလို့ရရနော်အခုကျွန်တော်သွားပြီး refresh လုပ်ကြည့်အောင်အခုဒီမှာ import ထဲမှာတန်းပြီးတော့ challenge သူဆိုမျိုးဝင်လာတယ်ဗောနော် okay ဒါကတော့ပုံမှန်အတိုင်းပဲဒီဘက်ကအ data base ထုတ်တဲ့ဟာကိုဒီဘက်မှာကျွန်တော်တို့က fee ah wire model နဲ့ထုံးလိုက်တာဗောနော်အဲဘဝဘဝ model လေးထုံးလိုက်ပြီးကျွန်တော်ပြန်ပြပြင်တာဗောဒါအဲဒီတော့တို့ dg plus gs လို့ပုံမှန်ထုံးနေဆိုရင်ဒီနေရာ data fee model ဗောနော် fee model ဆိုပြီးထုံးကြတာပဲ အောက်မှာအဲ့ဒါဆိုရင်အဲ့ဒီနိမ့်လေးကိုကျွန်တော်အောက်မှာထုတ်ကြည့်လိုက်မယ်ထုတ်ထားဒီလိုလေးထုတ်ထားလိုက်မယ်เนาะပြီးတော့ကျွန်တော် refresh တစ်ချက်သွာလို့ကြည်လိုက်မယ်အပေါ်မှာ data ထပ်လင်းသူရှိတယ်အောက်မှာထပ်လင်းသူရှိတယ်ဗောနော်ဒါကျွန်တော် find နေပါဗောနော်အခုအပေါ်ဘက်ကောင်ကျွန်တော်ဖြတ်လိုက်မယ်ဗောနော်အောက်ကောင်မှ live ဖြတ်သွားတယ်အဲ့ဒါကိုကျွန်တော်တို့ကအဲ two way data file လို့ခေါ်တာဗောနော်ကျွန်တော်တို့ရေး live ပြီးတော့ကျွန်တော်တို့ပုံမှန်တိုင်းဟိုကြီးခွားလေးတွေပါရေးတဲ့လိုမျိုးပုံမှန်တိုင်းရေးတဲ့လိုမျိုး ตะคู่เปลี่ยนเสร็จไปแล้วเนี่ยเอากากกล่องไล่ไปแล้วอัปเดตลงไปในซะไม่รู้แต่ราคาได้ดันดีเนาะคือเราเจอที่มาตัวนี้หมองๆแล้วเจียดได้แต่ครั้งเอามาหมองๆแล้วถอดออกได้โดยแม้ตัวเนี่ย2 way data บายนี้ปုံสันต์การ AJAX request ที่ถอดออกเนาะเดี๋ยวเราคูที่มา network ตัวเฉพาะผ่นจริงเอาคือเรา network ตัวเฉพาะผ่นจริงเลยส่วนอินเตอร์ยูเซอร์มาเรานี่ data ดิเราคลิก ကီးအပ်လို့တိုင်းလို့တိုင်းမှာစတိုင်တိတူထွက်ထွက်ပေးနေလာပါဘောနောကျွန်တော်အခုဒီမှာထက်လင်းတူလို့ဂျီလိုက်တယ်ဘောနောအဲဒါဆိုရင်ကျွန်တော်တို့ဒီမှာတစ်ချက်အောက်မှတစ်ချက်ဂျီလိုက်နောက်ဝတ်ထဲမှာကျွန်တော်ရိအချက်ရောက်ကွတ်နေအဲတူဟိုလမ်းပြီးရောဒေတာလမ်းပြီးယူပေးနေလာပါဘောနောအဲ့လိုဖြတ်သွားတာဘောနောအဲ့တော့ဒါကအဲဒီလိုက်ဝါရဲ့ကျွန်တော်ရိဒေတာဘိုင်းနီးဖြစ်တယ်ဒေတာဘိုင်းနီးကိုမှကျွန်တော်တို့တူဝေးဒေတာဘိုင်းနီးရောရိုးရိုးဒေတာဘိုင်းနီးရောဘောနောအဲ့ဒါကိုကျွန်တော်တို့ကော်ပီထားဖြစ်တယ်အဲ့တော့ โอเคอ่ะそういうんじゃเราดาก็ဒီဗီဒီယိုမှာကျွန်တော်အဲ့ဒါဆိုရင်ဒါ data byte နည်းကျွန်တော်ပြပြလိုက်တာဒါ data byte နည်းမှာကျွန်တော်ခဏရပ်လိုက်မယ်နောက်ဗီဒီယိုမှာနောက်တစ်ခါတခူနဲ့ကျွန်တော်ပြန်လာခဲ့ပြီเนาะအဆင်